ต่อไปแล้วเนี่ยเอามาได้မျိုးလေးတင်ထားတယ်ဗျအပွဲစပါဗျဟုတ်ကဲ့ပါလိုက်ရတော့အများကြီးပါပါတယ်ပွဲစပါပြီအဲ့ဒါကိုဖုန်းကနေကြာပါဗျာပွဲစပါပြီဗျာနော်ဝမ်လက်ပါလက်အောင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 ်ပါလက်အ
29 30이요. ကျင်းနေရမနေတက်နေရနော်သူ့ဘွမ်းမှာလူတွေလည်းဝင်ကြည့်ကြတယ်ဒီ6ပြည်
ပဲပါဖြစ်တယ်ဒါပြည့်ပြောတာလေဆရာကြီးပဲပါလာပြီဝင်ပဲပါပြီလက်ကြည့်ရပါလာပြီစာပေချိန်မှာ1 2ပါဗျပါလာပြီကြွရတယ်ဒီနေ့ကအားလုံးပဲစာပေချိန်အမ1 2 3 4 5 6 7 8เออเอ็งมีอะไรเหรอยังไม่ได้เว้ยเว้ยเฮ้ซาเบเช่ 2 ออได้แล้วเว้ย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 รอดิรอดิวิกฤตจะดิมึงไม่ต้องอยู่ไปป่ะมึงไปเลยนะซาเบ่ชิงอ่ะอ่ม2ออกว่ะเปียตัวนี้ซาเบ่ก็ไอ้ชิงเนี่ยแหละไม่รู้เลยชอบไปหมดกูได้ล่ะโดนอ่ะนี่ได้ไข่ป่ะเนาะซาเบ่ชิง2ออกอ่ะဟုတ်ပါတယ်ဆင်ယောရေနော်ဒါမျိုးလေးကြောင်းလိုက်တကယ်ကြံ့နေတယ်ဗျာနော်ကြောင်းလိုက်တော့ဒါဘက်ကင်သမားတွေ6ပေခွဲဆိုတာနော်ဆောက်ရနေရပြောလို့2ပါဗျာเนาะတော်ရင်ကတော့အားလုံးပဲအမှတ်တက်ပါလေထောက်ထိုးတော့တမက်ရသွားတယ်ဗျာเนาะ3 2ပါတော်လို့ကောင်းလို့ဆာဗစ်ချိန်မှာ2 3ပါဗျာเนาะအဝတ်တော်ရတယ်ကောင်းဆာဗစ်တွေကတော့မပေါက်ဘူးဗျာเนาะဒီပွဲတွေကတော့ရိုးထိုးတွေဖြစ်တဲ့အတွက်ပိုက်လဲမြင့်တယ်ရှင်းပဲนี่ฮะอย่าเล่นเอ็นดิ้งโอ้โหโอ้โหว้าวเลยโอเคเสร็จเสร็จเดี๋ยวชอบช่วยเนี่ยครับเออชอบอ่ะไอ้หนูอ่ะจ้ะผมว่า6เลยครับเอาไปเอาออมมิ้งจ้ะเลยเดี๋ยวกูจะเตะๆจ้ะอ่ะเมียนล่ะအမှတ်3 2ပါတကယ်ကောင်းပါတယ်ဗျာနော်ကြောင်းလိုက်လို့ဆိုတာဒါ5 6ပဲဆိုတော့ကန်တာနော်နောက်ပိုင်းမှာပါတယ်ပါဒါကျွန်တော်တို့ခတ်မယ်ဆိုရင်ကန်ဦးမှာကျွန်တော်တို့ခေါင်းတိုက်ကိုဝင်အောင်မနေတိုက်ရတာကောင်းပါတယ်ကျပါတယ်ဗျာအမှတ်2 3ပါပါได้อีซี่เฮ้ยป่าเลยเอาละเมโอเมสับเปลี่ยนชัยอำนาจ2 2ป่าวยายากันมานี่ยายาเออเสียอีกอ่ะเนี่ยดาวตะคู่รอยောက်ล่ะพี่อ่ะเนาะป้องมาพี่อ่ะเนาะโอ้โหป้องมาเลยป่ะเนาะจ้องหน้าแกแกนเนี่ยก็แล่ฉิเสียเอาไม่รู้พี่อ่ะเนาะแม่แม่แม่2 4ป่ะเดี๋ยวเอาลงมาแม่2 4ป่ะซาเบ่ใช่มั้ย4 2ป่ะครับเดี๋ยวซาเบ่ก็เนี่ยလူပြလေကျွန်တော်တို့ကျန်နေရလည်းမလုပ်ဘူးကျောင်းလိုက်ပါဘူးဘယ်လိုချိုးကန်လာဆိုင်ကဟေးဖိုက်တူပါဖိုက်တူနေတယ်ဝေးပိုးလိုက်တယ်ဖိုက်တူနေတယ်ကောင်းနေရကောင်းနေပြီကံပြီးပြီကံပြီးပြီနော်ဆင်လာတော့ဘာလဲကျွေးနောက်ပိုင်းမှာကံပြီးတော့ငွေချင်းကောင်းပြီလားไก่ออกไก่ออกเนี่ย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 เ
25 အားလုံးပဲလူလေးတို့စပယ်အမှတ်25ပါအမှတ်25ပါဟုတ်လားဟုတ်ပါဘူးစပယ်ချိန်မှာ5 2ပါဗျစပယ်ချိန်အမှတ်5 2ပါကလေးငယ်နဲ့လောက်ဆုံးခိုင်းလိုက်ရန်ရေဟုတ်တယ်နိုင်မှာနော်အပေးပါတော်ရေငင်းအပေးပါလေဒီကအားပါချိန်မှာ2စစ်ပါဗျအလုံးကြီးပြောပါဦးဟုတ်ပါပြီပြောပါဦး6ပြီခွဲ6ပြီခွဲစတာကြီးရေစေတော့ကောင်ဖြစ်စီးတယ်ဆိုပြောထားတယ်6ပြီခွဲအလုံးမဲလည်းမရှိပဲလည်းမရောက်ဘူးခွဲလို့ပါတော့ကိုကိုကြည့်ပါဘောင်းဘူးတယ်ဒီခွဲကြီးကစားပဲချိန်မှာဒီစီနေခွဲကြီးပဲတင်တယ်ခွဲမပေါ့ဘူးခြေသားရော2စစ်တူပါအဲ့တော့မမကလည်းကလာနေအကုန်လုံးတည်တယ်ဆေးဘီကလေးလေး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 
7 4 봐.
7 4 ပါတကယ်လို့အမှတ်ကလည်းမပြတ်ဘူးပြနော်အများကြီးမပြတ်တာဆိုတော့ပွဲရတကယ်ကြည့်ကောင်းတဲ့ပွဲပါအမှတ် 47 မှာပြောလို့မရဘူးဗျာနော်ဘာမှမရကြောင်းတိုက်လို့ပြောလို့ရတယ်တကယ်ဟာလေဒီကနေ့ကလည်းပေါ်တယ်ပါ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 
ကော်ဒီနိုရှင်မအားလုံးပဲကျွန်တော်ဘယ်လိုပဲဆွဲတော့ဘယ်လိုရှိနေပါတော့စာပေချိန်မှာ49ပါဗျာဟုတ်ကဲ့ပါညိုမူးလာညိုမိုင်းလာအဲညိုမိုင်းရဲ့ကျေးဇူးများတင်ပါညီနော်ကျေးဇူးပါကိစ္စတွေရောကျေးဇူးပါစာပေချိန်မှာ94ပါဗျာကိုမင်းကတော့ဟိုဘက်မှာစပွန်ဆာလောက်တာတော့ဟိုဘက်ကနေလိုက်တွင်ပြီးတော့အားပေးနေရဗျာနော်2កောင်2កောင်9အလုံးမဲ့အမတ်9ဖိပါဘောစာပေချိန်မှာ49ပါဗျဒါပိုက်6ပေခွဲနဲ့ចောင်းတဲ့ရဲ့ကံင်းတွေကိုမြင်တွေ့ရတာဖြစ်တယ်ဗျာနော်စာပေချိန်မှာ94ပါဗျဟုတ်တယ်အောင်လေးနော်ဒီအောင်လေးချက်ပါဟုတ်လားဥပြောင်းလိုက်ဆက်မှာလည်းကိုပြောပြရတယ်အားလုံးပဲကုသိုလ်တော်အမှန်နော်ဒီဘက်ကကျွန်တော်လိုက်မှာလည်းပြောပြပါတယ် 94 ကောင်းပါတယ်နော်ကျောင်းလိုက်မျိုးလေးရဲ့ဆက်ကြီးနဲ့ကျောင်းလိုက်ရဲ့ကံကြီးတွေရတော့တော်တယ်တော့အမတ်ရမယ်အခွင့်ရတော့ဆုံးရှုံးသွားတယ်ဗျအားလုံးပဲဟုတ်ကဲ့ပါဆိုင်းဆိုင်တော့ဖန်ကျေးဇူးများတင်တယ်နော်ဒီအားပေးရတော့ဘုရားပူပေါင်းရအောင်ပြန်ရအောင်94ပါဟုတ်တယ်တော်တယ်ပုတ်တာအဲ့လိုပဲရှိရတယ်တော်တယ်ကကြောက်နေပုတ်တာပဲနော်တော်တယ်ကိုတင်လိုက်တာလည်းကလေးလေးပဲရှိတယ်ကျွန်တော်လူတော့မတင်ရဘူးကောမြန်တော့စပွန်ဆာလုပ်ပေးတာကတော့တော်တယ်တော့ဝဲတော့ဝဲမှာ10000ရရင်ရေးကြည့်တယ်ကတော့တချို့က10000ရရင်ရေးကြည့်ပါတယ်လက်ဟုတ်ပါလားအလုံးကိုကျေးဇူးတင်ပါတယ်ကိုတိတ်ထုတ်အောင်ရေနော်4လက်ပါဗျစာပေချိန်မှာ4လက်ပါမျိုးလေးစာပေပါဗျ
ဥပြောင်းလိုက်တယ်မှာ comment တွေနော်အကျော်ကအချိန်တောင်းနေပါတယ်ကျွန်တော် live မြင်ပါဥပြောင်းလာသူသားတော်ကဟိုဘက်နဲ့ချမ်းနေ live အားပေးနေလားကျောင်းလိုင်းရဲ့ကံကြမ်းတော့ပိုက်လှည့်ပြီးတော့ကြာလာတယ်ဗျအမတ်တပတ်တက်ပြီဗျနော်ကျောင်းလိုင်းတော့ fight လက်ပါလက်စားပြီးချိန်မှာလက်ဖိုက်ပါဗျမြေအပေးတဲ့ကိုဟန်ဝင်းနိုင်ကျေးဇူးများတင်ပါတယ်ဗျာနော်ကျွန်တော်ရဲ့ပလေးတက်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ဟုတ်နေကြ fight လက်ပါဗျာစာပေချိန်မှာ fight လက်ပါဗျာစာပေချိန်အမှ fight လက်ပါအဲဒါကိုမိုးညိုရဲ့အကိုပါနော်စိန်ကြီးဖြစ်ပါတယ်နော်မန္တလေးစိန်ကြီးပါကောင်းနေရတော့သုံးလုံးရှိလာနော်ပိုက်တိုးပြီးတော့ကျောင်းထဲတော့သုံးမဲ့တော့ရထားတယ်ဗျအမှတ်စစ်လက်ပါအမှတ်ကတော့တမက်ချင်းရောတော်တင်လို့တော့လိုက်လာတယ်ဗျဘူးမဆက်လို့ရတယ်ဒီအားလုံးပါနော်စစ်ကြပါဗျာနောက်ထပ်ကျောင်းထဲတော့တမက်ထပ်ကြပြီးတော့7လက်ပါအားလုံးပဲကုသနော်စားပဲချိန်မှာလက်7ပါဗျတချင်းနေရတော့ကျောင်းတိုင်းနဲ့တော်စင်ရဲ့တချင်းနဲ့အားပြိုင်နဲ့ပွဲလို့ပြောရမှာဗျာနော်ပိုက်6ပဲခွဲနဲ့စားပဲတွေကတော့တိတ်ပြီးတော့ဟုတ်ဒီပတ်ဒီမရှိဘူးဗျာဘာဖြစ်လဲဆိုတော့နှစ်ဖက်ရိုးလို့ပြတာဗျာလေးလေးဆယ်နေနေတော့တော်တင်တော့တမက်ထမှန်ပြီးရရှိပြီးတော့အမှတ် 11 7ပါဗျာနော်အဲသူဆိုတာတော့မသိဘူးအမှတ် 17 ပါအဲဟုတ်တယ်ဗျာနော်ချင်းပွဲတွေတော့နန်ရှင်တော့တော်လို့မရတော့ဗျာကောင်းပါတယ်စားပြရတော့အဲ့စားပြတင်လို့ဆက်ကြတာပါနော်ကစားသမား2ဦးနှစ်ဖက်အဲခြိုက်ကြလို့ဆက်တဲ့တဲဝဲဖြစ်တာပါနော်ရအောင်အပီးပြရပြည့်အပီးပြလာတယ်အဲ့11မှာတော်နေရတော့အမားတွေကတော့တစ်လုံးပြီးတစ်လုံးများနေရဗျာနော်ရှင်းမစက်ကမှာပါဟုတ်တယ်လေတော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 ်တယ်8 11မှာ10မှာ7မှာပါဗျာ8ပါဗျာ Hello man စာပေချိန်မှတ်8ပါတော်လည်းချင်းပုတ်ရင်တော့အကောင့်သေးတော့အတန်မှာထည့်ပြီးပုတ်ရတယ်ဗျာဟုတ်8ပါဗျာ11 8ပါအမှားရတာနော်ရိုးလေးရဲ့တင်ချင်းနဲ့ကျောင်းသားရဲ့တက်ချီလေးကတော့ပြီးကြတယ်ဗျာနော်ကျောင်းသားရဲ့8 11မှာမှတ်8 11မှာတော့ရက်ဆက်ပါပြီလေဗျာနော်စာပေချိန်မှာ11 8ပါဗျာမှတ်8ပါဗျာနော်စတမ10မှာပါဗျာနော်တော်ရတော့နေရာစာပေကိုတော့ပြောင်းထိုးတယ်ဗျလိုင်းနေရာတော့ပြောင်းသွားနေပြီဗျာနော်ဒီပေါ်ဒီပေါ်တော်တယ်တော့နောက်ထပ်တမန်ထမှန်ပြီးတော့ရရှိပြီးတော့အမှတ်တမန်တော့ထမှန်ရရှိတယ်ဗျာနော်အမှတ်12မှတ်10မှတ်ပါဟုတ်ပါတယ်ကော်မျိုးရယ်နော်တပွဲတည်းဆော့မှာဖြစ်ပါတယ်ဗျာနော်8ပါတော်ဒီရထောက်ပြီးတော့ထိုးတဲ့ချင်းရတော့နောက်ထပ်တမက်3မက်ရပြီးတော့13မက်10မက်ဆိုတဲ့အနေအထားတစ်ခုတော့ရောက်ရှိလို့လာပြီဗျ
ဟုတ်တယ်ဒီပွဲတွေကတော့အမှားများတဲ့လူကရှုံးမှုများတယ်ဘာဖြစ်လို့လဲဆိုတော့နှစ်ပတ်ရိုးတို့စားပွဲကလည်းပေါက်ဖို့မရှိဘူးနော်ပေါ်တဲ့နောက်ထပ်တစ်လုံးစားပွဲပေါက်တယ်ဗျဟုတ်အိတ်ပါဟုတ်ဒီကောင်းတယ်ဗျဒါနဲ့စားပွဲကတော့တောင်းနေတယ်ဟုတ်ပါအိတ်ဟုတ်ပါကျွန်တော်တို့ကကျွန်တော်အာစီနိုင်မှာအဆင်ပြေပါပါဘာလို့လဲဆိုတော့ကျွန်တော်အာစီနိုင်မှာကျွန်တော်တို့ရကြရင်မဆက်သွားအောင်ပါချက်ကြည့်ပါအာကျွန်တော်ပြန်တော့ပါချက်ပါလို့လေတောင်းပါလေဗျစားပွဲချိန်မှာဟုတ်အိတ်ပါဗျဒီကျွန်တော်တို့ယူရဲရော့တယ်နော်အာပြည်ကြီးပြည်ဟုတ်အိတ်ပါตอนนี้ซาเบ้ဖြစ်ပါတယ်ဗျလာမမနိုင်တော့ဘူးဗျအောင်းပါတယ်မျိုးလေးဆယ်ထားတယ်ဗျအပိုင်ချင်းတော့တော်စီရတော့ဘေးကိုတော့ပုတ်ထုတ်လိုက်တယ်ဗျเนาะပွိုင်းရမယ့်အလုံးတော့ဆုံးရှုံးသွားတယ်ဗျအောင်းပါတယ်ပိုက်ချောက်ပေကွဲကိုချောင်းလိုက်တန်တာเนาะဒါတော်တော့ဘကင်သမားဆိုတော့ကံမို့ပလွဲဦးရတာចောင်းလိုက်တော့တကယ်ကောင်းပါလေကျွန်တော်ကြိုက်ပါလားចောင်းတယ်ဟုတ်ပါချေအမေဟုတ်ပါဒါနှစ်ဘူးနှစ်ဖက်အစဉ်ပြေလို့ဆက်ကြတဲ့ဘွယ်ပါเนาะဒါပိုက်6ပေခွင်းနဲ့ဆိုရင်အေအာကျော်ပတန်အောင်မှဆော့ပြီးတော့နိုင်ရတာเนาะမျိုးလေးចောင်းလိုက်ကဒီကောင်းတဲ့ဟာကိုပြန်ဆယ်ရပါไอ้ဟုတ်ပါဟဲ့ရိုးတော့တယ်ဟမ်ဟုတ်တယ်ဆာဘေးချိန်မောဟုတ်အားလုံးပဲဆာဘေးချိန်ပါဗျဟုတ်အိတ်ပါဗျာနော်အဲအကားမဟုတ်ဘူးဗျာနော်စိုင်းတူရတယ်ကောင်းတယ်ဗျာကောင်းပါတယ်မျိုးလေးတင်ထားတယ်ဗျာစားပဲချိန်မှာအေးဟုတ်ပါဗျအေးဒီတော့လည်းဘယ်မှာတကယ်ကောင်းပါလဲဒါပေမဲ့အမှန်တကယ်များနေတာပဲနော်မျိုးလေးစားပဲပါစားပဲလုံးမလုံးတော့စားပဲချိန်မှာဟုတ်အေးပါဗျဘယ်မှာဘာလို့ပေါ့စားပဲပြတ်စားပဲနဲ့ပြန်ရှာရတယ်ဗျာနော်ဆန်ချက်အောင်နော်ဟုတ်တယ်ရတာဟုတ်ပါဗျာကားလေးချက်ပေါက်အကောင်းဆုံးပဲကောင်းပါလေဗျာနော်အေးဟုတ်ပါဗျာအေးဟုတ်ပါအမေပြန်မှလာပြန်မှာနော်ရှမ14မှာပါဗျာနော်မာ16မှာဒီမှာဒါကိုမင်းကဒီပွဲမှာစပွန်ဆာပေးတာနော်ခလေးလေးတော်စင်စားပဲချိန်မှာအေးဟုတ်ပါ sorry ပါအေးဟုတ်အေးပါဗျဟုတ်အေးပါတော်ဒီရစာပြရတော့တလုံးပေါသွားပြီးတော့ point ဆိုတဲ့အနေထားတကူတော့ရရှိသွားပြီဗျာနော်အေးငိမ့်အားပေးနေတော့တော်ဒီရလည်းတေချာစာပြပြန်ထိုးတာနော်ငိမ့်ရေ comment ဝင်ရုံငိမ့်ရဲ့ point ပါအေးပါဗျာไอ้บาဝဲပါတယ်ဒီအပီတော့တမက်ပဲလို့တော့เนาะညဝဲပါတယ်ไอ้บาเนี่ยคอมเมนต์เนี่ยมาเลยตัวอาเป้โลยามาเนาะปอยไอ้บาด้วยบาเนี่ยสู้ตําเลยเราจะมากันเนาะမျိုးလေးရဲ့ဘညာခန်းကြီးနေနဲ့တင်းကြီးနေတော့ကောင်းနေပြန်เนาะကောင်းနေရလဲအမှားမရှိပဲနဲ့ကံပြီးတော့တတ်ထားတယ်အဲ့ပွိုက်မှာအားလုံးပဲစားပစ်ချိန်မှာစားပစ်ပြချိန်အမှားpoint 8ပါဗျာเนาะ point 8ပါဗျာเนาะဟိုမှာကြီးစုရဲဟုတ်ကဲ့เนาะဒီကနေ့ပြည့်ရည်ပါတယ် point 8ပါသမန်းမဲ့ရှင်းမဲ့ပါဗျာ19 2နေကြီးကိုလည်းဘယ်လိုဘယ်ကြီးစုရဲလဲစာပဲချိန်မှာ
ပိုက်ပါဗျအေးပိုက်ပါစာပြချင်းအမတ်အေးပိုက်ပါဟုတ်ကဲ့ပါဥပြောင်းကလေးကလောရအားပေးတယ်ကျေးဇူးအများကြီးတင်ပါတယ်နော်ဒီပေါ်တော့ဘောလုံးသားပါဗျာနော်ပိုက်အေးပါဗျစာပြချင်းမှာပါဟုတ်တယ်တေပွဲကတပွဲတည်းနော်တေပွဲတပွဲတည်းဖြစ်ပါတယ်ဗျာနော်စာပေတော်တဲ့စာပေပါ point 8ပါဗျ point 8ပါဗျကန်ကျင်းနေရတော့လှည့်ချစီရမလို့တော့အချောင်းတိုက်ရဲ့ကန်ကျင်းနေရတော့အေး point ပါဗျာစာပေချိန်ပါကလေးလေးရဲ့ထောင်ချင်းနေရတော့ကဲအားလုံးပဲကောင်းနေရပြန်နော်ဘွိုင်းအိပါအေးနောက်ဆုံးအမြုပ်တော့အကျဉ်းနဲ့ကလေးသားကလေးလေးကစားပစ်ပြောင်းထိုးတယ်ဗျာနော်စားပစ်ချိန်မှာ8 point ပါဗျာဟုတ်တယ်ငင်းရင်တမှတ်ပဲလို့တော့နော်အားပေးထား8 point ပါငင်းရဲ့အသေးစတော်ကင်လေးကိုစာပေချိန်မှာစာ sorry ပါဗျာเนาะဒါမျိုးလေးတော့နောက်တစ်ပတ်တမက်ထမက်ရရှိသွားရ9 point ပါဗျာကြားပါတယ် point 9ပါတင်စားပဲပြောင်းထိုးတယ်က point 9ပါကျောက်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 နိုင်ရရှိသွားလိုက်လားနော်ကလေးတို့တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ရဲ့အကြောင်းချင်းသူကျွန်တော်ပေးအားပေးကြတဲ့ plate တဲ့ကြောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ဗျာဆုံးတဲ့ပွဲတွေကမင်းတို့များရနော်ဒီပွဲပဲစနိုင်ရတယ်နော်မျိုးလေးကြောင်းတယ်ဟာကလေးလေးဆိုမျိုးလေး